ဒီကြောက်တုံးကပေါင်932ကီလိုလေးတယ်ဘယ်သူမှမတုံးဒါပေမဲ့ဒီလမ်းကြောင်းကိုကြည့်ပါသူ့ဘာသာသူရွေ့သွားတယ်ဘလို့လဲအဖြေသိချင်တယ်ဆိုရင်တော့ဒီဗီဒီယိုလေးကိုဆက်ကြည့်လိုက်ပါကမ္ဘာပေါ်မှာလူသားတွေမဖြေရှင်းနိုင်သေးတဲ့ဗဟိနည်းတွေအများကြီးရှိပါသေးတယ်ဒါပေမဲ့ဒီတစ်ခုကတော့တကယ်ကိုထူးဆန်းလွန်လာပါတယ် American California ပြည်နယ်ဟာ Death Valley တင်မင်းတောင်ကြားဆိုတဲ့နေရာမှာဖြစ်ပျက်နေတာပါဒီနေရာရဲ့ပူချိန်ဟာ56.ဒီဂရီစင်တီဂရိတ်134 Fahrenheit ထိရှိပါတယ်မိုးတစ်စက်မှမရွာခဲ့ပါဘူးဒီလိုပြင်းထန်တဲ့နေရာမှာတခြားသက်ရှိတွေမရှင်သန်နိုင်ပေမဲ့အံ့ဩစရာကောင်းတာကကြောက်တုံးတွေလမ်းလျှောက်နေကြတယ်ဟုတ်ပါတယ်ပြိတ္တကြီးကြားတာမှန်ပါတယ်အလေးချိန်ပေါင်ရာနဲ့ချီပြီးကြောက်တုံးကြီးတွေဟာသူတို့ဘာသာသူတို့ရွေးရှားနေတာကိုဘယ်သူမှမျက်မြင်မတွေ့ဘူးဒါပေမဲ့သူတို့ရဲ့နောက်ွယ်ကလမ်းကြောင်းတွေကကျန်နေခဲ့တယ်ဒါဘလို့ဖြစ်နိုင်မလဲဒါဆိုအတူတူစုံစမ်းကြည့်အောင်Death Valley ထဲက Retreat Plaza ဆိုတာရေကန်6ပြန်ပါဒီနေရာဟာတစ်နှစ်ပတ်လုံးအပူရှိန်ကြောင့်ရှော့မြေတွေအကွဲနေတတ်ပါတယ်အရန်ညီညာပြီးအလွန်ပြန့်တဲ့မြေပြင်ကြီးပါဒီမြေပြင်ပေါ်မှာကြောက်တုံးအမျိုးမျိုးပြန့်ကျဲနေပါတယ်တချို့ကြောက်တုံးတွေကအလေးချိန်ပေါင်း932ကီလိုဂရမ်အထိလေးပါတယ်သူတို့ဟာနှစ်ပေါင်းများစွာအတွင်းမှာပေ800ခန့်မှန်းခြေမီတာ240အကွာအဝေးထိရွေးရှားသွားတဲ့ခြေရာတွေကျန်ခဲ့ပါတယ်တချို့ကြောက်တုံးတွေကမြင်းဖြောင်းတိုင်းသွားပြီးတချို့ကမွေလိမ်မွေကောက်သွားတယ်တချို့ဆိုရင်ခြင်တွဲသွားရင်တစ်ခုကဘယ်ဘက်ကွေတစ်ခုကညာဘက်ကွေပျောက်သွားတယ်ထူးဆန်းတဲ့အချက်၃ချက်ရှိပါတယ်ပထမတစ်ချက်ကဒီကြောက်တုံးတွေရွေ့နေတာကိုလူသားတယောက်မှမျက်မြင်မတွေ့ဘူးသိပ္ပံပညာရှင်တွေဟာ GPS တက်ပြီး1980ခုနှစ်လောက်ကစောင့်ကြည့်ခဲ့ပေမဲ့ကြောက်တုံးတွေအမြဲတမ်းငြိမ်နေခဲ့တယ်ဒါကြောင့်ဒါဟာတရေလားကြိုးသားလားထင်စရာဖြစ်ခဲ့ရပါတယ်ဒုတိယတစ်ချက်ကတူညီတဲ့အချိန်မှာရွေ့တဲ့ကြောက်တုံးနှစ်တုံးရဲ့လမ်းကြောင်းဟာအတူတူပဲဖြစ်ပြီးရုတ်တရက်ကွဲသွားတယ်ကြောက်တုံးတွေအချင်းချင်းတွန်းမိလို့လားဒါမှမဟုတ်လေတိုက်ခတ်မှုတစ်မျိုးတည်းကိုခံရပေမဲ့ဘာလို့မတူညီတဲ့လမ်းကြောင်းသွားကြတာလဲတတိယတစ်ချက်ကတချို့ကြောက်တုံးတွေဟာလုံးဝမရွေ့ပဲနေရာတကြားရှိနေတယ်သူတို့ဘေးကပေါ့တဲ့ကြောက်တုံးတွေရွေ့သွားပေမဲ့မရွေ့ဘူးဒီလိုဝက်ချက်ကိုဖြည့်ရှင်းဖို့သိပ္ပံပညာရှင်တွေအချိန်တော်တော်ယူခဲ့ရတယ်ပထမဆုံးဒေသခံတွေကဒါဟာနတ်ဆိုးရဲ့လက်ရာလို့ယုံကြည်ခဲ့ကြတယ်နောက်ပိုင်းသိပ္ပံပညာရှင်တွေကပြင်းထန်တဲ့လေတွေလို့ဆိုကြပါတယ်ဒါပေမဲ့လေတိုက်နှုန်းစံချိန်တွေအရဒီနေရာကလေဟာကြောက်တုံးကိုရွေးလောက်အောင်မပြင်းပါဘူးတချို့ကတန်လိုက်တက်လို့ဆိုကြတယ်ဒါပေမဲ့ကြောက်တုံးတွေကိုတန်တက်ကြည့်တော့တန်လိုက်တဲ့မပါပါဘူးတကယ်တမ်းဂျိုသားတွေလာရွှေ့တာဆိုတဲ့အယူဆတောင်ပေါ်ခဲ့ပူပါတယ်ဒါပေမဲ့သိပ္ပံပညာအရအဖြေကပိုရိုးရှင်းပြီးပိုပြီးအံ့ဩစရာကောင်းပါတယ်2014ခုနှစ်ဒီဇင်ဘာလမှာသိပ္ပံပညာရှင် Richard Norris နဲ့သူ့အကို James Norris တို့က GPS နဲ့ကင်မရာကိုအသုံးပြုပြီးဒီဗဟိနည်းကိုဖြည့်ရှင်းနိုင်ခဲ့ပါတယ်သူတို့တွေ့ရှိချက်ကို PLOS ONE Journal မှာထုတ်ပြန်ခဲ့ပါတယ်အဖြေကတော့ Window pane ice မှန်လိုမျိုးပါလာပြီးပွင့်လင်းတဲ့ရေခဲပြပါရှ
ရှာရှာပပမိုးနဲ့ငယ်ရွာပြီး retreat flower မြေပြင်ပေါ်မှာရေလွှာက3ကနေ5စက်တီမီတာဖြစ်လာတယ်။ညဘက်အပူချိန်3ဒီဂရီအောက်ကျသွားတဲ့အခါအဲ့ဒီရေဟာပါးလွာတဲ့ရေခဲပြင်ဖြစ်သွားတယ်။နေအောင်ထွက်လာတဲ့အခါရေခဲဟာအပေါ်ကနေစပြောတယ်။ဒါပေမဲ့အောက်ခြေမှာရှိနေသေးတဲ့ရေခဲပြင်ကြီးကအပိုင်းပိုင်းကွက်ထွက်သွားတယ်။အဲ့ဒီအချိန်မှာနေနုအေးတနာရီ10မိုင်လောက်တိုက်ရင်ရေခဲအပြားကြီးကကြောက်တုံးကိုတုံးပြီးရွေ့သွားသေးတယ်။ကြောက်တုံးတွေက10မိနစ်ကိုပေ2ပေကနေ6ပေအထိပဲရွေ့တယ်။လူတယောက်အနားမှာရက်ကြည့်ရင်သိပ်မမြင်နိုင်ဘူး။ဒါကြောင့်နှစ်ပေါင်း100ကျော်ဘယ်သူမှမတွေ့ခဲ့သေးတာ။ဒါဆိုရင်ဒီလိုဝက်စမ်းကျဲတဲ့ sailing stone တွေဟာတရေမဟုတ်ဂျိုသားမဟုတ်လေပြင်းမဟုတ်ပဲနဲ့ရှည်ခဲရှည်လေးနဲ့အပူချိန်ပေါင်းစပ်မှုရရတာပါဒါပေမဲ့ဒီအဖြေကိုသိရတော့လေပျော်စရာလားတိတ်ပံပညာဟာတခါတလေစမ်းကြယ်မှုကိုဖျက်ဆီးပစ်သလားထင်ရပေမဲ့တကယ်တမ်းတော့တဘာဝရဲ့ဉာဏ်ပညာကိုပိုပြီးအံ့အားသင့်သေးပါတယ်ဒါကြောင့်တက်ဘယ်လီကိုခီးသွားဖြစ်ရင်ဒီကြောက်တုံးတွေကိုသွားကြည့်ဖို့မမေ့နဲ့နော်ဒါပေမဲ့သတိထားပါရေခဲမရှိဘူးဆိုရင်တို့ကငြိမ်နေလိမ့်မယ်ပရိသတ်ကြီးကိုဒီအဖြေကိုကျင်းနေလားဒါမှမဟုတ်နောက်ထပ် mystery တစ်ခုကိုလေ့လာကြသေးလားအောက်မှာ comment ရေးခဲ့ပေးပါနော်ဒီဗီဒီယိုကိုကြိုက်နေတတ်တယ်ဆိုရင်တော့ like and subscribe လုပ်ထားပေးပါဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ mystery တွေကိုကျွန်တော်ပတ်တိုင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်နောက်တစ်ပတ်မှာတော့ magnetic haze လို့ခေါ်တဲ့ကားတွေသူ့အလိုလိုတောင်ပေါ်တက်နေတဲ့ဗဟိနိအကြောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်တော့ဒီလောက်ပါပဲခင်ဗျာနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်နော်